မင်္ဂလာပါမစတာဆောင် channel ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုမျှဝေပေးသွားမယ့်နေ့လေးကတော့ကိုကြိုက်နေတဲ့တချင်းတစ်ပုံနဲ့ကိုရဲ့ဓာတ်ပုံတစ်ပုံကိုတွဲပြီးတော့ဗီဒီယိုဖန်တီးတဲ့နေ့လမ်းလေးကိုမိထားတဲ့မိတ်ဆွေများတွေကိုဒီဗီဒီယိုထဲမှာမျှဝေပေးသွားမှာပဲဖြစ်ပါတယ်မိတ်ဆွေများအနေနဲ့စိတ်ဝင်စားမယ်ဆိုရင်ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုတော့ဖို့ဖိတ်ခေါ်ပါရစေခေဒါဆိုရင်ဗီဒီယိုကိုစလိုက်ရအောင်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဖုန်းထဲမှာဒီ Capcut ဆိုတဲ့ application မရှိသေးဘူးဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ Play Store ထဲမှာတွားပြီးတော့ Capcut ဆိုတဲ့ application လေးကို download ဆွဲယူလိုက်ပါပြီးတော့ကျွန်တော်တို့ Capcut ထဲကိုဝင်သွားလိုက်မယ် Okay Capcut ထဲရောက်ပြီဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့အပေါ်ဆုံးသားလေးက new project ဆိုတဲ့ဒီနေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်တို့အနေနဲ့ပုံယူမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီဖက်နားလေးက photo ဆိုတဲ့နေရာမှာကိုတစ်ချက်နှိပ်ပေးလိုက်ပါOkay ပြီးတော့ဒီထဲမှာကျွန်တော်တို့တချင်းနဲ့တွဲမဲ့ဓာတ်ပုံတစ်ပုံကိုရွေးချယ်ပေးလိုက်ပါကျွန်တော်တို့ဒီပုံတစ်ပုံလေးကိုယူလိုက်မယ်ပြီးတော့ကျွန်တော်တို့ဒီအောက်နားလေးက add ဆိုတာလေးကိုနှိပ်ပေးလိုက်ပါ Okay အခုဆိုလို့ရှိရင်တော့ကျွန်တော်တို့တချင်းနဲ့ကိုယ့်ရဲ့ပုံနဲ့တွဲဖို့ရန်တွဲပေါ့နော်ကျွန်တော်တို့ edit လုပ်လို့ရတဲ့နေရာထိရောက်သွားပြီပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်နားလေးကaspect ratio ဆိုတဲ့နေရာမှာတစ်ချက်နှိပ်ပေးလိုက်ပါဒီမှာပေါ့နော်တစ်ချက်နှိပ်မယ်နှိပ်ပြီးတော့မှကျွန်တော်တို့ဘယ်အချိုးကိုလိုချင်လဲပေါ့နော်ဥပမာတိတ်တောက်ဆိုလို့ရှိရင်တော့တိတ်တောက်အချိုးကျွန်တော်ယူမယ်ကိုအချိုး16ပေါ့နော်တကယ်လို့ကျွန်တော်တို့ Facebook ပေါ်မှာတင်ချင်တယ်ဆိုလို့ရှိရင်တော့ Facebook ပေါ်မှာဆိုလို့ရှိရင်ကျွန်တော်ဒီနားလေးမှာဒီတစ်ချိုးတစ်ပေါ့နော်ဒါလေးကိုကျွန်တော်ယူမယ် YouTube ဆိုလို့ရှိရင်တော့ဒီမှာ16အချိုး9ပေါ့နော်ဒါလေးကိုကျွန်တော်တို့ဒီနားမှာရွေးချယ်နိုင်တယ်အခုကျွန်တော်တို့ဥပမာဒီတချင်းကိုပေါ့နော်ကျွန်တော်ကFacebook ပေါ်တင်မယ်ဆိုကြပါစို့ဒါဆိုလို့ရှိရင်တော့ကျွန်တော်ကတော့ဒီတစ်ချိုးတစ်ကိုကျွန်တော်ရွေးလိုက်မယ်ပြီးတော့ကျွန်တော်တို့ဒီပေါင်သားလေးကအမှန်ချစ်ကလေးကိုတစ်ချက်နှိပ်ပေးလိုက်မယ်ပြီးတော့ကျွန်တော်တို့ဒီပုံရဲ့အတိုင်းကိုတစ်ချက်လက်ညှိုးလေးနဲ့ထောက်ပေးလိုက်မယ်ပြီးတော့ကျွန်တော်တို့ဒီအပေါ်နားလေးကမြင်ကွင်းကြေကြီးထဲမှာကျွန်တော်တို့လက်လေးနဲ့ကျွန်တော်တို့မြင်ကွင်းကိုချဲ့လို့ရတယ်ပေါ့နော်ဒီကိုကြိုက်တဲ့မြင်ကွင်းလေးကိုကျွန်တော်ချက်ယူလိုက်မယ်အဲ့လိုချက်လိုက်မယ်ပေါ့နော်โอเคအဲ့လိုချက်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်နားလေးကadd audio ဆိုတဲ့နေရာမှာကိုတစ်ချက်နှိပ်ပေးပါဒါဆိုလို့ရှိရင်တော့ဒီနားလေးမှာကျွန်တော်တို့ sound ဆိုတာလေးပေါ်လာမှာဖြစ်ပါတယ်ပေါ့နော်ဒီမှာ sound ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်မယ် Okay sound ကိုနှိပ်လိုက်တာနဲ့ဒီဘက်မှာ Capcut application ကနေပြီးတော့ free pay တုံးတဲ့တချင်းတွေလည်းရှိတယ်ပေါ့နော်ဒါပေမဲ့အဲ့တချင်းတွေမတုံးဘူးတော့ကျွန်တော်တို့တိုက်တွန်းနေကြဥပမာကျွန်တော်တို့ Facebook ဒီပေါ်မှာတင်မယ်ဆိုလို့ရှိရင်တော့မှအတန်မမီပဲနေပေါ့နော်ပုံပဲထွက်လာတတ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကဖုန်းထဲမှာ install တင်ထားတဲ့ဒီခု download ဆွဲယူထားတဲ့ခုဖုန်းထဲမှာရှိပြီးသားတချင်းကိုပဲယူပါလို့ကျွန်တော်အကြံပြုချင်နေပေါ့နော်ဆိုတော့ကျွန်တော်တို့ဒီနားလေးက folder ဆိုတဲ့ icon လေးကိုတစ်ချက်နှိပ်ပေးလိုက်မယ်ပြီးတော့ကျွန်တော်တို့ဒီဘက်နားလေးကပေါ့နော် device ဆိုတဲ့နေရာမှာတစ်ချက်နှိပ်ပေးလိုက်မယ်နှိပ်လိုက်ရင်ကိုကျွန်တော်တို့ဖုန်းထဲမှာရှိတဲ့တချင်းတွေကိုကျွန်တော်တို့ဒီအောက်နားမှာတွေ့ရမှာဖြစ်တယ်ပေါ့နော်ဒီအောက်နားလေးမှာဒီမှာအဲ့တော့ကျွန်တော်တို့ဖုန်းထဲမှာရှိတဲ့တချင်းတွေကိုကျွန်တော်တို့ရွှေ့လို့ရပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ကိုကြိုက်တဲ့တချင်းကိုကျွန်တော်ယူမယ်ဥပမာအခုကျွန်တော်ကတော့ဒီလေးဖြူတချင်းနဲ့ပေါ့နော် MP3 တချင်းကိုကျွန်တော်ထည့်လိုက်မယ်ဒီတချင်းနဲ့တွဲမယ်ဆိုလို့ရှိရင်တော့ဒီအပေါင်းနဲ့ခဏလေးကိုနှိပ်ပေးလိုက်ပါ Okay ဒါဆိုလို့ရှိရင်တော့ဒီအောက်နားလေးမှာတချင်းအတန်ပေါ်တဲ့အတန်လေးရောက်လာပြီဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒါလေးကိုတစ်ချက်ဖွင့်ကြည့်လိုက်မယ်Okay အဲ့တော့ကျွန်တော်တို့ကြီးလိုက်မယ်ဆိုလို့ရှိရင်ဒီမှာတချင်းကအပုံထက်ပူပြီးတော့ရှိနေတယ်เนาะအဲ့တော့ကျွန်တော်တို့အပုံကိုတချင်းနဲ့လေပေကြတော့အောင်ကျွန်တော်တို့အပုံနားလေးမှာတစ်ချက်ကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးတော့မှကျွန်တော်တို့ဒီလိုဆွဲသွားမှာပေါ့เนาะဒီလိုလေးဆွဲသွားမယ်တချင်းကဥမာ3မိနစ်ကျော်တယ်ဆိုလို့ရှိရင်3မိနစ်ကျော်ပေါ့เนาะ4မိနစ်ဆိုလို့ရှိရင်4မိနစ်ကျွန်တော်တို့ပုံနဲ့လေပေဖြစ်သွားအောင်အတူတူဖြစ်သွားအောင်ဆွဲသွားလိုက်ပါOkay ကျော်သွားဆိုလို့ရှိရင်တော့ကိစ္စမရှိဘူးကျွန်တော်တို့နောက်လေးစုံမယ်နောက်လေးဆုံးမယ်ပြီးရင်ကျွန်တော်နေနေ Okay ဒီလောက်ထိဆုံးနေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီညာလေးမှာတစ်ချက်ထောက်လိုက်မယ်အပုံမှာတစ်ချက်ထောက်မယ်ပေါ့နော်ပြီးတော့ကျွန်တော်ဒီအောက်နားလေးက split ဆိုတဲ့နေရာမှာတစ်ချက်နှိပ်ပေးလိုက်မယ်ပြီးတော့ကျွန်တော်တို့မလိုအပ်တဲ့ဒီနောက်ဖက်ကဟာကိုပေါ့နော်ဒီဘက်ကဟာကိုကျွန်တော်တို့ကအဲ့လိုထောက်ပြီးထားပြီးတော့မှ edit ဆိုတဲ့နေရာမှာကိုတစ်ချက်နှိပ်ပေးလိုက်မယ်ပြီးတော့ကျွန်တော်တို့ဒီ ending နေရာမှာ capcut ရဲ့ logo ကိုလည်းကျွန်တော်တို့ delete လုပ်ပေးလိုက်ပြီပေါ့နော်
ကဲဒါဆိုလို့ရှိရင်တော့ကျွန်တော်နားထောင်ကြည့်မယ်နော်โอเคဒါကိုကျွန်တော်တို့ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအပေါ်နားလေးကများခေါင်းထူထားတဲ့နေရာမှာကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့မှကျွန်တော်တို့ရဲ့ဖုန်းထဲမှာ set ထားမယ်ဆိုလို့ရှိရင်တော့ set to device ဆိုတဲ့နေရာမှာနှိပ်လိုက်ပါဒီနေရာမှာ100ရာခိုင်နှုန်းပြီးရထိစောင့်ပေးလိုက်ပါနော်ဒီနေရာမှာโอเคအခုလိုတရားပြီးသွားပြီဆိုလို့ရှိရင်တော့ပုံနာလေးက done ဆိုတာကိုနှိပ်ပြီးတော့မှကျွန်တော်တို့ရဲ့ဖုန်းထဲကိုပို့ထားလိုက်လို့ရပါပြီဗီဒီယိုလေးကတော့ဒီလောက်ပါပဲဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်မိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like and share comment များပေးသွားနိုင်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအရောက်စီတိုင်းအားလုံးကိုလည်းကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့ဆုံကြရအောင်အားလုံးပဲမင်္ဂလာပါ